ဆရာဝန်စပြီးတော့ပြောကြရပြည့်တတ်ရင်ထဲမှာရှိနေတဲ့မိုးမြော်မျက်နှာကိုမပြောင်းလဲပေးပါနဲ့ငယ်သွားတယ်ဆိုတာဖြစ်ချင်တယ်အထူးကြီးတလေးဓာတ်ကြီးပြောင်းသွားတယ်ဓာတ်ကြီးပြောင်းအဲ့ဒါမဖြစ်ချင်ဘူးနောက်တကွာအဖေတူသမီးပေါ့နော်မြင့်အောင်မျက်နှာမပြောက်ချင်ဘူးမြင့်အောင်နဲ့တူတဲ့သမီးမြင့်အောင်မျက်နှာမပြောက်ချင်ဘူးနှစ်ချက်ပေါ့သုံးချက်အဲ့တိရုပ်ဆောင်တဲ့အခါမှာအကျော်လေးအဲ့လိုတင်းနေတာတို့ရည်တဲ့ဒီမျက်နှာငိုလဲဒီမျက်နှာအဲ့မျက်နှာတွေဖြစ်မှာဆိုးတယ်မို့အဲ့ဒါဆံကြိုတင်ပြထားတာပေါ့နော်ဒါလေးနောက်ငငင်းတော့ပုံလေးထုတ်ပြလိုက်တယ်ဒါမျိုးဖြစ်ချင်တယ်ဆိုပြီးတော့အဲ့လိုဖြစ်အောင်သူလုပ်ပေးလိုက်တာပါပဲအဲမမကလေအစရတဲ့ဒေါက်တာဆက်မှာတို့အရစ်ကလေးရှင်လာပြီးတော့အဲ့လိုအလှကားလေးရှင်လာဆေးထိုးလိုက်ဒီနားအရစ်ကလေးဆိုသားတွေကမြင်မတော်ရင်အကုန်လုပ်ပေးတယ်ဒေါက်တာဆက်ကသားတွေကအဲ့နဲ့ဒီညာလေးဆေးထိုးလိုက်ဝန်ညာလေးဆေးထိုးလိုက်မလွင်လည်းမလုပ်လိုက်ပေါ့နော်ဆွတ်လိုင်းလိုက်ရင်တော့ကျတော့ဒီကအိတ်ကထွက်လာပြီအရွယ်ရတော့အသက်ကညာလို့မရဘူးနော်ဒီအိတ်ထွက်လာတယ်မြေအိတ်ထွက်လာတယ်ဆိုတော့ဘုရမတရားဒေါက်တာဇက်ကကိုသွင်းဆိုတာဒေါက်တာကိုသွင်းဆိုတာဒီအထရာဆောင်းဆက်နဲ့တင်ပြီးရယ်နောက်ဒီမှာကြိုးလေးတွေထည့်ပြီးရယ်နောက်ကျတော့အန်မိုးတဲ့သူကအဲ့အချိန်မှာနေမဲ့ဘာနဲ့ဆက်သွယ်ဆိုတော့ကိုရီးယားနိုင်ငံကဗန်နိုဗန်ကီပေါ့နော်အဲ့ဈေးရုံနဲ့ဆက်သွယ်ရသွားတယ်ရသွားတဲ့အခါကျတော့အန်မိုးတဲ့ဟိုတော့ဒေါက်တာဇက်ကနေပြီးတော့ပေါ့နော်ဒီမွနင်းနေကိုဖန်နိုဗန်ကိုလူမာပေရှင်တွေပို့ပို့ပြီးရယ်အဲ့ဒီသွားမလားဟာသားရဲ့အရွယ်ရတော့လုံးမပေါ့နော်ဘာဖြစ်လို့ဆိုတော့သူတို့လည်းကြော်ညာပေးမယ်ဘာလို့ကို့အရွယ်မှာဒီလောက်တင်းနေဆိုတာမဖြစ်နိုင်တော့ဘူးလीနော်ဆိုတော့ဒါဆေးရုံကကုသမှုလုပ်ပေးတယ်ဆိုတာလည်းကိုကြင်ညာပေးမယ်ဆိုတော့ဒေါက်တာဇက်ကနေပြီးတော့မှဖန်နိုဗန်ကိုပို့ပြီးတာပို့ပြီးတော့သူတို့ဆီကအရင်ဆုံးဆွေးနွေးတူယောက်ချလာပေါ့နော်ယောက်လိုက်အခါကျတော့မမကပြောရဲဆိုရင်မမရဲ့မျက်နှာကိုပြစ်တက်ရင်ထဲမှာရှိနေမိုးမြောင်နဲ့မျက်နှာတော့မပြောင်းပြစီနဲ့။နောက်မမို့ငငယ်တဲ့ကအဖေတူသမီးလို့ပြောကြတဲ့အတွက်အဖေနဲ့တူတဲ့မျက်နှာပဲဖြစ်ချင်နေ။မျက်နှာမပြောင်းလဲချင်အောင်အာသူများမေးချွန်တာတော့နှကောင်းချွန်အဲ့ကိုနှကောင်းနဲ့ချွန်ကြရမလို့ငိုတဲ့ချုံမိသားပဲလीနော်။အဲ့လိုပေါ့လိုအပ်တာ lift up ပေါ့နော်ပြန်တက်သွားတာဒါလေးပြန်တက်သွားတယ်ဒါလေးပြန်ပြောအစီအစီမရှိတော့ဘူးပေါ့နော်။အဲ့လိုပဲလှုပ်ချင်နေဆိုတော့အခါကျတော့တကယ်ချိန်လိုက်တာပေါ့အပွင့်မင်းရပြီးတော့ကိုရီးယားနိုင်ငံကိုသွားလိုက်ပါတယ်။ဒေါက်တာဆက်ကပဲမေတ္တာနဲ့ပို့ပေးတာပေါ့နော်။အဲ့လိုကွာမိတ္တနဲ့မိုးစိတ်ကူတာပေးတာပါအဲတခုလေးခုနအင်တာဗျူးမှာပြောမှာပဲမိုးနဲ့အတူတူမိုးနဲ့တလားလေးနောက်ကျလိုက်လာတာထွင်းတာပေါ့ပါအဲသူလည်းအခုတော်တော်လေးလှသွားပါပြီသူကနည်းနည်းတလားနောက်ကျနည်းနည်းအယောင်လေးသိမ့်ပြီးရော့သေးဘူးပေါ့နော်ဆိုတော့ဦးရောက်တော့မိုးကပြောပြတာပေါ့ဆရာမမိုးအိုက်တင်လို့လို့ရှိရင်ဒီမျက်နှာကြောကြီးတင်းနေတာမဖြစ်ပြစေနဲ့မျက်နှာကြောကြီးတင်းနေတဲ့အခါကျလို့ရှိရင်အိုက်တင်လို့တာတွေကလွဲမသွားမှာပေါ့နော်ဆိုတော့ပြန်လာတော့ရောင်တော့တော့မှအဲ့မှာကိုမနေ့ကိုပြည်တူးကားရဲ့မှာသူတေးဆောင်အတက်တွေပါတဲ့ခါကျတော့မနေ့ train ပြီးလို့ကိုကျတော့မောမျက်နှာတင်းနေတော့ရောင်မမလျော့သေးဘူးအဲ့လိုတင်လို့မရဘူးလေလမ်းလွဲသွားမှာဆိုလို့မတင်ပြပြလိုက်ဘူးပေါ့နော်အခုအယောင်ညော့သွားလို့ဒါတော့မှ2လနဲ့4ရက်ပဲရှိသေးတယ်ဆိုတော့4လနဲ့6လကြာမှပုံမှန်အောင်ရောက်မှာအခုဒါလေးရဲ့အယောင်ရှိသေးတယ်ဒါလေးအယောင်ရှိသေးတယ်ပေါ့အဲ့တော့မောကဆောင်းဝဲဆပြောတာမောအဖေနဲ့တူရဲ့မျက်နှာဖြစ်ချင်တယ်ပြည့်တက်ရင်ထဲမှာရှိနေတဲ့မိုးမြောင်ပဲဖြစ်ချင်တယ်မျက်နှာမပြောင်းချင်တော့ခါတေးဥဆောင်တဲ့အခါမှာမျက်နှာအဲ့လိုချို့ရည်လဲဒီမျက်နှာမဲ့လဲဒီမျက်နှာအဲ့လိုမျိုးမျက်နှာလည်းမဖြစ်ချင်ဘူးပေါ့နော်ဆိုတော့အခုကဒါအယောင်ရှိလို့နည်းနည်းလေးတင်းနေသေးလို့နောက်လေးလားနဲ့6လဆိုရင်တော့လုံးဝဟိုတင်းလို့လို့ပိုကောင်းလာတာပေါ့နော်အဲ့ဒါနဲ့အဲ့ဒီမှာပဲခွက်စိတ်ကူတာရသွားတာပေါ့နော်အဲဒီရနေပြီးတော့ကျိုးဆွဲတယ်ပေါ့နော်ကျိုးဆွဲပြီးတော့ဒါလည်းမမို့လို့လည်းအစတော့မတိသေးဘူးထုံးမို့ဒီနှစ်ဖူးတဲကိုအရွေရတော့ဒီနှစ်ဖူးနေသွားဆိုမို့မတိမထားမိဘူးနော်သူတို့ကုရတော့မှအော်ဒီလိုနှစ်ဖူးနေသွားပါလားပုံအရင်တက်ပုံနဲ့ကိုတော့မသိပါဘူးကိုဝီလက်ကကလေးတွေကလေသူ့မှသူတို့အရင်ကပုံနဲ့အခုပုံနဲ့ပြန်ပြီးတော့မို့တွဲပြတယ်အဲ့တော့မှကိုလည်းတည်ရမို့တလုံးကဟိုဟာ the avenue ဝင်ပွဲကိုသွားလိုက်တဲ့အခါကျတော့အဲ့တပုံလေးတွေသူတို့ရတော့ပြန်ရှင်ပြလိုက်တဲ့အခါကျတော့မှအော်ဟုတ်သားပဲတော်တော်ကွဲသွားတာဆိုတာကိုကသိလိုက်ရတာပေါ့နော်အဲ့တော့ဒီနှစ်ဖူးနေသွားဘိုက်ထဲကအစီကိုနှစ်ဖူးတွေကိုထည့်တယ်။နောက်ဒီမျက်လုံးအောက်ထဲကိုဒီဘိုက်ကအစီကိုထည့်တယ်။နောက်ဒီမှာကျိုးပေါ့သူတို့ကျိုးကဝင်ရက်အီတလီကကျိုးလို့ပြောတယ်။အဲ့ဒါနှစ်အကြာကြီးခံတယ်ပေါ့နော်။နောက်တစ်ခါဒီကအစီကိုထုတ်ပလိုက်တယ်။ဆိုတော့မျက်လုံးကတသက်ဆောင်ရက်တယောက်မျက်လုံးကဒီမျက်ရစ်ပေါ်ပြီးဒီအကြနေတဲ့အသားယူဖြတ်ချပလိုက်တာပေါ့နော်ဖြတ်ချိုက်မြေအစ်လုတ်ပြီးတာပေါ့နော်ဆိုတော့နောက်တစ်ခါဒီအိတ်မှာဒီမှာဆိုရင်ဒီမှာခွဲထားရှိချွေရိုးလုံးဝမရှိဘူးချွေရိုးနဲ့လည်းပြန်ချုပ်ထားတာမဟုတ်ဘူးဒီကအစီတွေလည်းဘင်းနေဘာဖြစ်အရွယ်ရတရားရတော့အိုမင်းရောချင်းဆလာပြီပေါ့နော်ဆလာလိုက်မှဖြစ်နေပြီပေါ့နော်ဒါကိုသူတို့လည်းဘင်းကိုပြန်ရှင်းအောင်လုတ်ပြီးတာပေါ့နော်ဒီကအိတ်ကြီးကဒီမှာနေတဲ့အစီအိတ်တွေရှိရဒါတွေလည်းပျောက်သွားတာပေါ့နော်အရင်တော့ပုံနဲ့ရှင်းချင်းတော့ပိုတိတာတာပေါ့အမကအခုအချိန်မှာဘာလို့ကြိုပြီးတော့အမှန်ဆိုရင်6လောက်မှ
ဖွင့်ပြလို့ရတယ်ဘာလို့ကြိုးလဲဆိုဒီရောင်နာလေးရှိနေတာပေါ့အဲ့တော့မှဖွင့်စိတ်ကူးတောင်ယူထားဆိုကိုတိတာကိုအခုကြိုးပြတာပါ6လလောက်ဆိုရင်တော့6လ6လောက်ဆိုရင်ဒီရောင်လေးမရှိရင်ဘလို့မှယူမှာမဟုတ်ဘူးဖွင့်စိတ်ကူးတောင်ယူရဆိုယူကြည့်မှာမဟုတ်ဘူးဘာဆိုဘာမှလေပြောင်းလဲခြင်းမှမရှိတာဟိုသူများလိုမေးချွန်တာပါချွန်တာအဲ့ဒီပြောင်းလဲမှုတွေမရှိဘူးငကိုရှိတဲ့မျက်နှာကိုငယ်သွားအောင်လုပ်ပေးတယ်အဲ့ဒါပါပဲအော်အဲ့လိုဟာပေါ့ဘလောက်ငယ်တယ်ဘာလည်းတော့မဟုတ်ဘူးပေါ့နော်မေကပ်မလူဘဲနဲ့မှကြည့်လိုက်ရင်တော့လေအဲ့လိုအီကြတာတွဲကြအရင်တော့စိတ်ညစ်တာပေါ့နော်ဘာဖြစ်စိတ်ညစ်တယ်ဆိုတာလေအရွယ်ကိုလက်ခံပါတယ်အရွယ်အရာဒီအရွယ်မှာအမေကန်းနေရရတော့မယ်အဖွားကန်းနေရရတော့မယ်တစ်ပြက်တစ်ခါကျရင်ဥမာပြီကိုကျော်သူကဆိုလေမင်းမမုံနဲ့ညီမအငယ်ကန်းလေးတွေပါတယ်အဲ့တော့တချို့အငယ်ကန်းလေးပါတဲ့အခါကျတော့နည်းနည်းလေးအခက်ခဲဖြစ်တာပေါ့နော်မေကပ်နဲ့ဖားတာပြူရတာဘာတွေလုပ်ရတာပေါ့နော်ဒါတော်တော်လေဒီလိုကိုကိုပေါ့နော်ဟိုဘာမှမပြောင်းလဲသွားပဲနဲ့ငင်းအောင်လှုပ်ပေးနိုင်နေဆိုတော့ကျေးဇူးတင်ပြီးတော့ပေါ့နော်အခုဆိုအငငယ်ကန်းဆိုတဲ့ရိုက်လို့ရပါတယ်တော့ဒါပေမဲ့ဟိုငါငယ်သွားပြီဆိုပြီးတော့အဲ့လိုမန်တက်လို့မရဘူးဇက်ဝင်ကန်းနဲ့လိုက်ညအောင်ပဲကိုလှုပ်ရမှာပဲလေမပြင်းမဲနဲ့မှန်ကြည့်တဲ့အခါမှာအိုတိတာတယ်ငယ်တယ်ဆိုတာလေဦးမျက်ရည်ကလေးဆိုလို့ရှင်လေအရန်နဲ့ချွဲကြတယ်ပေါ့နော်ပြင်ထားတယ်လုံးဝမတိတာရဘူးပေါ့နောက်တစ်ခါမဟုတ်ဘူးအဲ့တင်လှုပ်တဲ့အခါမှာလည်းအဲ့လိုဟိုညနေကျော်ကြီးတင်းတင်းကြီးလေရည်တိုင်းနဲ့ဒီမျက်နှာမဲလိုက်နဲ့ဒီမျက်နှာအဲ့ဒါမျိုးမဖြစ်တော့ဘူးပေါ့နော်အဲ့ဒါကိုအရန်ကျေးဇူးတင်တာပါအဲချစ်တဲ့ပြေးတိုက်ရှင်ဘာဖြစ်ပေါ့နော်ဟိုတချို့ကလည်းခွေးစိကူတာမှုမကြိုက်ကြဘူးပေါ့နော်တချို့ကြလည်းကြိုက်ကြတယ်ပေါ့ဘာဖြစ်မိုးကတော့မိုးရဲ့ဒီခွေးစိကူတာမှုရွေချင်းရွေချက်အဓိကတော့မို့အမှုပညာကိုပြည့်တတ်တွေပေးဆက်ခြင်းလို့ဆွဲဆန့်တာပါအချိန်ဆွဲဆန့်တဲ့သဘောလေးပါပဲမို့လေအသက်80ထိ90ထိမို့ပြည့်တတ်ကိုမို့အမှုပညာကိုပေးဆက်ခြင်းပါတယ်အဲ့အရွယ်ရရင်လည်းအဲ့အရွယ်လျှောက်ပေါ့နော်ဒီအရွယ်မှာတော့ဒီအရွယ်လျှောက်ရတဲ့လောက်ပေါ့နော်အဲ့လိုပေးဆက်ခြင်းတာပါမို့ပြည့်တတ်ကိုပေးဆက်ခြင်းလို့မို့ဆွဲဆေကူတာမို့ယူတာပါမို့အရွယ်ရလှခြင်းနဲ့ပါအဲ့လိုလိုမို့လှခြင်းတဲ့တည်းမှာမပါပါဘူးရှင်ဒါပေမဲ့အလုပ်အတွက်လိုအပ်လို့မို့လုပ်တာပါအဲ့တော့အမှုပညာအချိန်အတွက်ဆွဲဆန့်ခြင်းတစ်ခုပါပဲလို့ပြသရည်အသိပေးခြင်းပါတယ်ကျေးဇူးပါ